သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာဖြစ်ပါတယ်တော်ရာစီမြန်မာအောက်တိုဘာလ30ရက်ဗုဒ္ဓနေ့အတွက် SPS News Flash သတင်းထူးများကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ကဒေရောအောင်ပါယနေ့အတွက်ထိတ်တန့်သတင်းများမြန်မာမှာကားတိုက်ခံရတဲ့ကျောင်းသားနဲ့ဆရာမများအတွက်ပံ့ပိုးကူညီမှုများပေးနေ။အောက်တိုဘာလ30ရက်အင်္ဂါနေ့မွန်လွယ်ပိုင်းကကလင်းငယ်တူသေဆုံးပြီးတခြား၄ဦးဒဏ်ရာပြင်းထန်စွာရရှိခဲ့သောကျောင်းတွင်သို့ကားဝင်တိုက်မှုအတွက်မဲလ်ဘန်ကျောင်းမှဝန်ထမ်းများကျောင်းသားများနဲ့မိဘများနဲ့နီနီကကလက်တွဲဆောင်ရွက်နေကြောင်းပညာရေးတာဝန်ရှိသူများကပြောဆိုပါတယ်။အသက်ရှင်ကျန်ရသောကျောင်းသားကလေး၄ဦးသည်Open South Primary ချောင်းထဲတွင်ကားတစ်စင်းမတော်တဆဝင်ရောက်တိုက်မှုဖြစ်ပြီးနောက်ဆေးရုံတွင်ပြင်းထန်သောအခြေအနေတွင်ရှိနေပါသည်။ပညာရေးဝန်ကြီးဌာနကတတ်နိုင်သမျှပံ့ပိုးပေးနေတယ်လို့ပြောဆိုပါသည်။ပညာရေးဝန်ကြီး Ben Carroll ကလည်းအခြေအနေကိုအနီးကပ်စောင့်ကြည့်နေတယ်လို့ပြောဆိုပါသည်။ရဲဌာနရဲ့ Major Collision Unit မှစုံစမ်းစစ်ဆေးမှုပြုလုပ်နေပြီးစစ်ဆေးရေးမှုCraig McAvoy က၎င်းရဲ့အရာရှိများသည်အခြေအနေသည်လူတိုင်းအတွက်မြင်မြအထိနာသည်ကိုကောင်းစွာသိထားကြောင်းပြောဆိုပါသည်။ Breakthrough တစ်ခုမှရှေးခေတ်ဗီဇမျိုးကွဲတစ်ခုရဲ့ပါဝင်မှုကိုတွေ့ရှိ။ရှားဖွေတွေ့ရှိမှုမှ Aboriginal နဲ့ Torres Strait Islander များကြားတွင်ခုခံအားကာကွယ်ရေးကိုလွှမ်းမိုးသည့်ရှေးခေတ်မျိုးကွဲဗီဇမျိုးကွဲတစ်ခုရှိနေခြင်းကိုတွေ့ရှိခဲ့ပါသည်။လူပေါင်း 1,300 ကျော်ရဲ့မျိုးရိုးဗီဇကိုခွဲခြားဆိပ်ဖြာခြင်းဖြင့်ဤမျိုးကွဲရဲ့အချင်းရည်သည် Highland Papuan တို့တွင်28ရာခိုင်နှုန်းထိမြင့်မားနေပြီးဩစတြေးလျမြောက်ပိုင်းမှဌာနေတိုင်းရင်းသားများတွင်600ရာခိုင်နှုန်းမြင့်မားနေကြောင်းတွေ့ရှိရပါသည်။ Doherty Institute မှပမ္မခ Catherine Katzies ကကဘာတဝမ်းရှိဌာနေတိုင်းရင်းသားများသည်တုတ်ကွေးနှင့် COVID-19 အပါအဝင်ပြင်းထန်သောအသက်ရှူလမ်းကြောင်းဆိုင်ရာဗိုင်းရပ်စ်ရောဂါများဖြစ်နိုင်ခြင်းပုံမမြင်မှားကြောင်းတွေ့ရှိခဲ့တယ်လို့ပြောဆိုပါတယ်။လေလာမှုရဲ့တွေ့ရှိချက်သည်ကာဝယ်ဆေးအသစ်နှင့်ကိုခံအားကုထုံးများရဲ့ဒီဇိုင်းကိုအသိပေးနိုင်ကြောင်းပမောက်ခကပြောဆိုပါတယ်။သဘာဝအရလူကိုသေစေတဲ့ဆဲလ်များသည်ကျေပြန့်သောဗိုင်းရပ်စ်ပိုးများကိုတိုက်ဖျက်ရန်အစောပိုင်းကိုခံအားထိန်းချုပ်မှုကိုဖြန့်ဖြေးပေးရာတွင်အဓိကသော့ချက်ဖြစ်သည့်သွေးဖြူဥအမျိုးအစားဖြစ်ပါသည်။ဤဆဲလ်များသည်ယောဂပိုးကူးဆက်ခြင်းရဲ့အစောပိုင်းအဆင့်တွင်ဗိုင်းရပ်စ်များကိုပုံတူပွားခြင်းမှကန့်သတ်ထားနိုင်ပါသည်။ဆိုလိုသည်မှာ၎င်းတို့သည်ယောဂပိုးကူးဆက်မှုကိုဒါစီးရန်နှင့်ဗိုင်းရပ်စ်မှပြန်လည်ကောင်းမွန်လာစေရန်အတွက်အရေးကြီးသောအခမ်းအနားမှပါဝင်တယ်လို့ပြောဆိုပါသည်။ Immigration ဝန်ကြီးကဗီဇာပေးဖို့ညှင်းဆို Immigration ဝန်ကြီးသည် American ပြည်ထောင်စုမှရှေးဥဆွဲဝါဒီဝေဖန်သုံးသပ်သူ Candace Owen အားဗီဇာထုတ်ပေးရန်အောက်တိုဘာလ29ရက်နေ့ကညှင်းဆိုလိုက်ပါတယ်။ Miss Owen သည် Holocaust ဖြစ်မှုကိုနှိမ့်ချပြောဆိုခဲ့ပြီးမွတ်စလင်များကိုကျွန်းဖြစ်စတင်ခဲ့သည်ဟုဆွဆွဲသောသဘောထားကွဲလွန်မှုများကိုနေရာတိုင်းလူလူတွင်လှုံ့ဆော်ပေးနိုင်စွာရှိ၍ဖြစ်တယ်လို့ Immigration ဝန်ကြီး Tony Burke ကပြောဆိုပါတယ်။လူဝင်မှုကြီးကြရေးဝန်ကြီးကဩစတြေးလျနိုင်ငံရဲ့အမျိုးသားအချိုးစည်းဝါးအတွက် Miss Owen သည်တခြားနေရာတွင်ရှိနေသည်ကအကောင်းဆုံးဖြစ်မယ်လို့ပြောဆိုသွားပါတယ်။ Miss Owen သည် November လတွင်ဩစတြေးလျတဝန်းရှိမြို့ကြီး၅မြို့တွင်စကားပြောဆိုရအတွက်ကြိုတင်စည်းရင်းသွင်းထားပါတယ်။ Federal အတိုက်ခံများဂျူးအုပ်စုများနဲ့တခြားသူများကလည်းခီးစဉ်ကိုဖျက်သိမ်းရန်တောင်းဆိုခဲ့ကြပါတယ်။စစ်ကောင်စီကိုလေရင်စီထောက်ပံ့နေတဲ့ကမ္ဘီ၅ခုကိုဗြိတိန်အရေးယူစစ်ကောင်စီကိုလေရင်စီနဲ့ဆက်ကရီယာတွေပတ်ပိုးနေတဲ့ကမ္ဘီ၅ခုကိုဗြိတိန်နိုင်ငံကပိတ်ဆို့အရေးယူလိုက်ကြောင်းအောက်တိုဘာလ29ရက်နေ့မှာမြန်မာနိုင်ငံဆိုင်ရာဗြိတိန်တန်ယုံကထုတ်ပြန်ပါတယ်ရပ်ပဲဆိုင်ရာအဆောက်အုံတွေကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်တာတွေနဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုလက်မခံနိုင်တာကြောင့်ပိတ်ဆို့အရေးယူမှုအသစ်တွေထပ်တို့ချမှတ်လိုက်တာလို့ဗြိတိန်အစိုးရ Indo-Pacific ရေးရဝန်ကြီး Catherine West ကထုတ်ပြန်ချက်မှာပြောဆိုထားပါတယ်။
အခုချမှတ်လိုက်တဲ့ပိတ်ဆို့အရေးယူမှုအသစ်ကြောင့်စစ်ကောင်စီကိုဖိအားတွေတိုးလာမှာဖြစ်ကြောင်းနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းပြီးဒီမိုကရေစီအနာဂတ်အတွက် UK အစိုးရအနေနဲ့ကူညီထောက်ပံ့မှုတွေကိုအခိုင်အမာရည်တည်နေတယ်လို့ပြောဆိုပါတယ်။ဗြိတိန်အနေနဲ့ဥရောပသက်မက EU နဲ့ကနေဒါနိုင်ငံတွေနဲ့အတူစစ်ကောင်စီရဲ့ရန်မုံငွေပစ္စည်းကရိယာတွေနဲ့အရင်းမြစ်တွေရယူသုံးစွဲခွင့်ကိုပုံမကတ်တက်လိုက်တာလို့လည်းဗြိတိန်တန်ယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပါဝင်တဲ့ company တွေက Asia Sun Group Company, Swan Energy Company, Mayan Oil Company, Rich Ray Trading Company, Progress Support Company တို့ကိုပိတ်ဆို့ရေးယူလိုက်တာဖြစ်ပါတယ်။ဒေဇင်သတင်းတို့ news/ များကိုပိုမိုကြားသိရန် SBS Language Podcast ကိုတွားရောက်နားဆင်ကြည့်ပါ။သို့မဟုတ်ဝင်ရောက်ကြည့်ရှုပါ။SPS မြန်မာပိုင်းကို Facebook ပေါ်မှာ like ရှာပြီး like မျှဝေမှတ်ချက်ပေးပါ